မပုံနိုင်မရှိတဲ့သူတွေကိုထောက်ခံချက်နဲ့မဲပေးနိုင်အောင်လှုပ်ဆောင်ပေးသွားမယ်လို့မွန်ပြည်နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနပြည်နယ်ဦးစီးမှုကပြောပါရယ်မွန်ပြည်နယ်မှာတော့ပထမအကြိမ်မဲဆင်းကတ်ထားကျင်ညာမှုအရတမဲဆင်းရပါဝင်ဆန္ဒမဲပေးနိုင်သူ18တင်းကျော်ရှိနေတာဖြစ်ပြီးအဲ့ဒီမဲဆင်းကိုပြည်နယ်လာဝကဦးစီးဌာနကပြန်လည်စီစစ်ရမှာမဲပေးနိုင်သူ18တင်း
ကိုလဘကဦးစီးဌာနကစီစဉ်ခဲ့တာပါဒါပေမဲ့အခုခါမှာတော့ကိုဗစ်ရောဂါကြောင့်မှတ်ပုံတင်တွေကိုကွင်းဆင်းလုပ်ပေးဖို့အခက်အခဲရှိတဲ့အတွက်ကြောင့်ထောက်ခံချက်နဲ့ပဲမဲပေးနိုင်အောင်လှုပ်ဆောင်ပေးသွားမယ်လို့မိုးပြင်းနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနပြည်နယ်ဦးစီးမှုဦးတင်ချေကပြောပါရတယ်။လက်ရှိချိန်မှာတော့ကော်မရှင်အနေနဲ့ဒုတိယအကြိမ်မဲဆင်းကတ်ထားကြေညာဖို့အတွက်ပြင်ဆင်နေတယ်လို့မွန်ပြည်နယ်ရွေးကောက်ပွဲကော်မရှင်အဖွဲ့ကအတွင်ရေးမှူးဦးဟိန်းလင်းလက်ကပြောကြားပါရရှင်။